နာဗိုင်းကူးစက်ပြပွားမှုကြောင့်နိုင်ငံစည်းဝါရေးပြည်လည်းထူထောင်မှုမှာထိခိုက်မှုတွေရှိနေပေမဲ့ယခုပန်တိုင်းဤနှစ်အတွက်စည်းဝါရေးတိုးတမှုကိုးသမ္မာနှစ်ရာခိုင်နှုန်းယရှိဖို့အိန္ဒိယကတောက်ကြနေကညော်မန်းလိုက်ပါတယ်။အာရှနိုင်ငံတွေတဲကတတိယမြောက်စည်းဝါရေးအကြီးမားဆုံးနိုင်ငံဖြစ်တဲ့အိန္ဒိယမှာပြည်ကနေနှစ်ကိုရိုနာဗိုင်းကူးစက်သိဆုံးမှုတွေအဖြစ်များခဲ့တဲ့အချိန်ကခုနှစ်သမ္မာ300ခိုင်နှုန်းစည်းဝါရေးချစင်ကြရအလင်းအမြင်ပြန်လည်ဥမော်လာနိုင်မယ်လို့အမျိုးသားစည်ရင်းအင်းယုံ အနက်အိုကခံမံပြေချလိုက်ပါလေ။ဒါပေမဲ့နောက်တက်ကေယောဂါပြောင်းလဲမှုဖြစ်ပေါ်လာပါကစီးပွားရေးပြန်လဲထူထောင်မှုကိုချိန်းချောက်လာနိုင်သောစီးပွားရေးပညာရှင်တွေကသတိပေးလိုက်ပါပါလေ။အိန္ဒိယနိုင်ငံမှာတောက်ချာနေကကိုဗစ်ယောဂါပိုးတွေ့ရှိသူ339100ဦးရှိခဲ့ကြောင်းတင်ပြခဲ့ပြီး2022ခုနှစ်ဇွန်လနောက်ပိုင်းမှာတရရဲ့အတွင်းယောဂါကုသသူ300ကြော်ခဲ့တာလည်းဖြစ်ပါလေ။ ကမ္ဘာထားတဲ့အချက်လက်တွေကကိုဗစ်ရောဂါတည်ရောက်မှုတွေတို့ထဲသွင်းတွက်ချက်ချင်းမလုထားသေးကြခဲ Raydin Cibaee Company မှာ Cibaee ပညာရှင်အကြီးအကဲဖြစ်သူ Modern Sase Nevet ကအလ်ဘီတင်ထမ်းထနာကိုကြေညာလိုက်ပါဗွင်ကြီးချုပ် Narendra Modi ရဲ့အစိုးရအုပ်ချုပ်ရေးအဖွဲ့ကလက်ရှိကိုဗစ်ကူးစက်မှုလှိုင်းရဲ့ Cibaee ကြာဆင်းမှုအခြေအနေကိုထိန်းချုပ်ကပ်တန်နိုင်ရဲကြိုးပမ်းနေတာကြောင့်တနင်္ဂနွေနေ့အတိုင်းတာလော်တောင်းခြားခြင်းကိုမကျင်းညာထားသေးပါဘူး ဒါမဲ့တွင်ပတ်အတွင်းပြည်내တွင်အနှံ့မှာထိုင်းချုပ်ကန့်သက်မှုတွေတတ်မှတ်ထားရှိဖို့လိုအပ်တဲ့အတိုင်းအတာပေါ်မူတည်ပြီး GDP တိုးတက်မှုကတက်ရောက်နေမှာဖြစ်တယ်လို့ ICRA မှစီးပွားရေးပညာရှင်အကြီး개အာဒစ်ဒီနိုင်ယာကပြောကြားလိုက်ပါတယ်။ နိုင်ငံ့ကောင်ငွေကြေးရမုံဝင်အဖွဲ့က၂၀၂၂ခုနှစ်မတ်လမှာကုန်ဆုံးတဲ့လက်ရှိပန္နား၏နှစ်မှာအိန္ဒိယရဲ့ GDP တိုးတက်မှု၉%၅၀၀ခန့်ရှိမယ်လို့မျှော်မှန်းထားပြီးအမျိုးသားစင်ရင်အင်းယုံ NSO ရဲ့ခန့်မှန်းချက်တက်ပိုများနေခဲ့ပါတယ်။အိန္ဒိယနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုတွေထပ်မံဖြစ်မလာဘူးလို့ယူဆလိုက်တဲ့ဆိုရင်ယခုနှစ်ရဲ့ GDP တိုးတက်မှုက၉%၅၀၀မြင့်တက်လာမှာဖြစ်ကြောင်းအိန္ဒိယဗဟိုဘဏ်ကလည်းခန့်မှန်းကြေညာလိုက်ပါတယ်။ covid todia line api မှာအိန္ဒိယရဲ့နှစ်စင်စီပွားရေးတိုးတက်မှုအချက်အလက်တွေကတည်တည်တသာပြောင်းလဲဥမော့လာပေမဲ့အခြားစီပွားရေးအချက်အလက်တွေမှာတော့ဖိအားတွေရှိနေသေးပဲဖြစ်ပါတယ်။နိုင်ငံအတွင်းအလုံးလက်မဲ့နှုန်းကဒီဇင်ဘာလမှာလေးလာတာအတွင်းအမြင့်ဆုံး9.5%ရောက်ရင်တို့ရှိခဲ့ကြောင်းအိန္ဒိယစီပွားရေးဆောက်ကြည့်လေးလာမှုအဖွဲကပေါ်ပြထားပါတယ်။ပြီးခဲ့တဲ့အပတ်အတွင်းအိန္ဒိယနိုင်ငံရှိအသက်19နှစ်မှ36နှစ်ကြားကလေးတွေမှာပထမဆုံးချိန်ပြည့် ကိုဝိတ်ကာကွယ်ရေးစစ်တေထိုးနှံခဲ့ပြီးဇန်နဝါရီလ3ရက်နေ့ကစကကာကွယ်ရေးစစ်သည်30တန်းကြုံထိုးနှံခဲ့ပြီးဖြစ်ပါတယ်။တိုင်မီရှိလူရေ300ပီလီယံမှာကာကွယ်ရေးပေါင်း3000ပီလီယံဤဘာထိုးဖိတ်ခဲ့ပြီးဖြစ်ပြီးအွေရရောက်ပြီးသူ63ရာခိုင်နှုန်းကကာကွယ်ရေးနှဲ့ကျင်းထိုးဖိတ်ခဲ့ပြီးဖြစ်သောဂျမ်းမိုင်ဝီကြီးဌာနရဲ့အစိုးရသိရှိရပါတယ်။ အင်ဒီယာရှိအသက်60အထက်လူကြီးတွေနဲ့ယောဂအခန်းစီတူတွေမှာဗို့စတာအားမြင့်ကာကွယ်ဆေးကိုတ نين လာနေ့ကစပြီးထိုးနှံပေးသွားမှာဖြစ်ပါရယ်ခမ